MCN American dollar go, Yama Jangwe, the town donya, Chowset goje. Uroba de Euro go, Yama Jangwe, the town aya, Nasang aje. Singapore dollar go, Yama Jangwe, Goya, Shisa don't at the mang aje. The Odian go, Yama Jangwe, the Yagoza shit at the mark one aje. Ania Drubi go, Yama Jangwe, Nasette at the mark shitje. Malaysia drink a go, Yama Jangwe, donya, the set out at the mark shitjene. Time to bago, Yama Jangwe, don't go to the mar, Chowset go Jawonje, a didi pause, she need Jabare. The Canadian American dollar is in only got out the 15 at the Alenia de la Vichibare. Salabi, she is in own tenet to go to in Sapi Ameso, not the Canadian team Yama, she is equama. Such out by ye the Jada, a young say, Go then, town go ya, Jenne. Away say, Go then, town quanaya, jet, say, Picabare. Kabashi is in my so in not the trials, I go, American dollar. The town of ဒီကနေ့အတွက်ပြည်ရင်းရွှေစင်းနှုန်းကတော့9.9ကိုပြန်လဲရောက်ရှိလာပြီဖြစ်ပါတယ်ရှင်။ရန်ကုန်မြို့က73ဒီဇင်နှုန်းအခြေအနေတွေကိုတင်ပြရမယ်ဆိုရင်တော့ဒီဇယ်တလီတာကို600ခုနှစ်ဆန့်5ကျပ်ကနေ900ကျပ်ဝန်းကျင်အော်ဒိန်90ဒီဖိုက်တလီတာကို900နှစ်ဆန့်5ကျပ်ကနေ900လေးဆယ်ကျပ်ဝန်းကျင်အတည်ဒီပေါက်ဈေးရှိနေကြပါတယ်။ဒီကနေ့ရန်ကုန်မြို့ရဲ့73ဒီဇင်နှုန်းအခြေအနေတွေကတော့900ဝန်း
ောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထဆန်ညာတဲ့အကိုအေးသွေးပေါ်မူတည်ပြီး22000ကျပ်ကနေ24000ကျပ်ပတ်ဝန်းကျင်ရှိပြီးစံချောပေါ်စားမွေးတဲ့အကိုလည်းအေးသွေးပေါ်မူတည်ပြီးတော့33000ကျပ်ကနေ38000ကျပ်ထိရှိတယ်လို့မြန်မာနိုင်ငံစံစဘာကုန်စည်တံဝါဒန်ကနေသိရှိရပါတယ်ရှင်ဆက်လက်ပြီးဒီကနေ့အတွက်ရန်ကုန် Stock Exchange နောက်ဆုံးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့First Myanmar Investment Company Limited ကအဆိုရှယ်တစုကို16000ကျပ်နဲ့ဈေးဖွင့်ထားပြီး16000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာတီလဝအစီးချက် Holding Public Limited ကတော့အဆိုရှယ်တစုကို3900ကျပ်နဲ့စတင်ဈေးဖွင့်ခဲ့ပြီး3850ကျပ်နဲ့ဈေးပိတ်ခဲ့တာပါ။မြန်မာ Citizen Bank Limited ကတော့အဆိုရှယ်တစုကို9300ကျပ်နဲ့ဈေးဖွင့်ထားပြီး9300ကျပ်နဲ့ပဲဈေးပိတ်ခဲ့ပါတယ်။ First Private Bank Limited ကတော့အဆိုရှယ်တစုကို28000ကျပ်နဲ့ဈေးဖွင့်ထားပြီး28500ကျပ်နဲ့ဈေးပိတ်ခဲ့တာပါဒီကနေ့ရန်ကုန် Stock Exchange ဈေးကွက်မှာမြန်မာ Citizen Bank ရဲ့အဆိုရှယ်ယာတွေရောင်းဝယ်မှုရှိခဲ့ပါတယ်ရှင် MCN သတင်းဌာနရဲ့ Business Today အစီအစဉ်ကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေမှာကြော်ညာထည့်သွင်းလို့ရဆိုရင်တော့ဖုန်းနံပါတ်39936384639ကိုဖြစ်စေ email address newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာပဲဖြစ်ပါတယ် MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ထူးကျေးဇူးတင်ရှိပါတယ်ကျွန်မကတော့မင်းတင်စားပါရှင်